အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကျွန်မဖတ်ပြပေးခြင်းနဲ့ဝိထုတော်လေးကတော့ဆရာမကြီးခင်နှင်းယူရေးသားထားတဲ့မုတ်ဆိုးမပုံမြင်လေးဆိုတဲ့ဝိထုတော်လေးဖြစ်ပါတယ်ကျွန်မနဲ့တူနားဆင်ခံစားကြည့်ပါရှင်မုတ်ဆိုးမပုံမြင်လေးလူအိုနန်းဆိုသူကိုတတိပြုမိသူရှာမည်တက်ကြီးရွယ်အိုလူနာများကိုပြုစုရသူသူနာပြုဆရာမလေးများနှင့်မိမိမိသားစုမှဘိုးဘွားတို့ကိုပြုစုရသောသူများသာလူအိုနန်းကိုတတိပြုမိမည်ဖြစ်ပါသည်မက်ခင်ဤအဖို့လဲလူအိုနန်းကိုအထူးတလဲတတိမထားမီသူ့ဘကြီးတို့အိမ်ရောက်တော့ဆယ်နှစ်သမီးပဲရှိသေးသည်သူညမတင်ဤက၈နှစ်မောင်ငယ်ဆုံးဖြိုးတာက6နှစ်အရွယ်ဖြစ်သည်ဘာကြီးမှန်းမှဇနီးတဲ့တော်ရွှေခက်ရှိသည်ဘာကြီးမှန်းဤအုံးမင်ဘက်မှဆန်ဆက်ကိုတော့ตาကြီးဆုံးဦးမြမောင်ကဦးစီးသည်တမီးလက်ခင်မီလှကအရာရှိတယောက်နဲ့အိမ်အောင်ကြာ၍နေပြောင်းသွားရသည်တမီးငယ်ဆုံးခင်မီညွတ်မဲအိမ်မှာဘာကြီးတို့နဲ့အတူရှိသည်သူကဘာကြီးตาကြီးကိုကိုကိုကြီးသမီးလက်ကိုမမကြီးသမီးငယ်ကိုမမလေးဟုပဲခေါ်သည်ရောက်စားကသူငယ်သေးတော့အိမ်ဤတန်ရှင်လို့ရသည်အဝိရှော်နီကိုမမလေးတင်ပေးသည်မမလေးသည်အမေနှင့်အတူမိဘကြောင့်ဝင်ရ၍အချက်ပြုတ်တတ်သည်ထိုစဉ်ကတော့သူဤမိဘလုံးမှာငရုတ်သီးထောင်ဟင်းရွက်တင်ပကံစေးလို့ပဲဖြစ်သည်ညာဘက်တနခါသွေးရသည်ဘာကြီးနှင့်အဖွားဤအခန်းသို့ဝင်ကအဝေးဟောင်းများယူရသည်ဘာကြီးတို့ကတင်ကိုချင်အောင်မှရှင်းလင်း၍တန့်ရှင်းရေးလုပ်ပေးရသည်ထိုစဉ်တုန်းကလည်းအဝေးများမှဘာကြီးအဝေးများမှချွေးနှံရ၍အဖွားအဝေးတွေကတော့အဖွားကြီးပြီးပြီးတောင်နန်းကရိုနန်းတပြူကရမတ်တို့ကိုလူတက်၍နန်းတာနန်းတွေမှွေနေတတ်သည်သူ့မောင်လေးကိုကိုကြီးကခေါ်ယူသွားပြီးအုံးမင်ဘက်မှကြောင်းထားပေးသည်အားလက်ချိန်မှာဆက်ဝင်းနဲ့ရှိကကိုကြီးအိမ်ကိုကူရသည်တင်ဤကတော့ကြံတိုက်သည်အလုတ်ကိုစောက်ချလို့၍ကြံနာသူ့လုတ်သမျှလက်တူလက်တောင်းကူလို့ရသည်လေးပင်သုံးကန်းနှစ်ထပ်အိမ်ကြီးကိုအထက်အောက်ကြံတိုက်ရသည်ကလည်းပင်မန်းသာလာခဲ့တနခါသွေးပြီးရင်အားပြီနင်တို့နှစ်ယောက်စာသင်ရမယ်အခုဖြိုးတာတော့ကြောင်းတက်နေပြီမမလေးကသူတို့ညီမနှစ်ယောက်ကိုမအိတ်ခင်စာတင်မိသည်သူကစူးစား၍တင်ပါသည်တင်ဤကတော့ငိုက်နေသည်ကများ၍ခဏခဏမမလေးကခေါင်းခေါက်သည်တခါတခါသူ့ရွာအညာကိုတတိရပြင်မဲ့လွမ်းစရာတော့မရှိတော့အဖေတို့အမေတို့မရှိတော့ပြီဖြစ်၍ဦးမြမောင်ကသူတို့မောင်နှမ၃ယောက်လုံးကိုခေါ်လာခဲ့ခြင်းဖြစ်သည်ဘာကြီးလေများသည်အညာစုမှရှိသည်ဦးမြမောင်ကသူဖာခင်ဤလေများကိုဦးစီရသည်ခင်ဤမိဘများသည်ဘာကြီးတို့လေကိုလောက်ရသောသူများဖြစ်သည်ရွာမှာတုန်းကအဝေးအထူးမလျှော်ရအဖေနှင့်အမေကလေတော်မှပြန်လာရင်ရေမိုးချိုးရင်သူတို့အဝေးသူတို့လျှော်သည်အားလုံးပေါင်းမှအဖေနှင့်အမေမှလည်းနှစ်ဆုံလောက်ပဲရှိလေတော့အဝေးအထူးမလျှော်ရအဖေတို့လေတဲ့ဟင်ပူတော်လေအမေလှုပ်ထားသော၃ဦးဆက်အေးချိုးငပီတိုးစရာသမင်းတို့ပဲသူချက်ပြုတ်ပူခဲ့ရသည်အမေကသူ့ကို9နှစ်သမီးကထမင်းချက်တင်ပေးခဲ့သည်တခါတည်းရန်အဖေလည်းငခုရလာတော့နေဆိုအမေကအိုးကက်ကိုရိုင်းချက်သည်ငရဲ့ပနောင်မီပုံနှင့်စူပုံပဲညွန်ဟင်းရွက်စုံဟင်းကျိုးငပိရီနှင့်သူတို့မိသားစုထမင်းမြိန်သောနေပါပင်သည်ဒီလိုနေ့မျိုးကကြုံခဲ့ပါသည်ဘာကြီးတို့အိမ်ရောက်တော့နေတိုင်းအသားဟင်းနဲ့စားရပေမဲ့အတိုင်းတာနဲ့တယောက်တစ်ဖက်စီပဲစားရသည်မပီအချိုနဲ့တို့စီရတော့မမလေးကလိုသလောက်စာခွင့်ပြုသည်သူ15နှစ်သမီးအပြိုပေါက်လေးဖြစ်လာတော့မမလေးလက်ကျလာရပြီဟင်းကိုအချိုတကျချက်တက်ပြီမမလေးကလည်းသူတင်ထားသောဒုတိယရန်ဖက်စာကိုခင်ဤဖက်တက်လာ၍ကျင်းနေသည်ဝတ္ထုစာအုပ်ပုံမြင်စာအုပ်များကိုပြဖက်သည်တစားတစားခင်ဤစာကိုစိတ်ဝင်စားစွာဖက်တက်ပင်မဲ့ခင်ဤအလုတ်ကလည်းများသာတင်ဤကတော့ခပီပီအိမ်တန်ရှင်ရေးကိုစူးစမ်းလုပ်ပါရဲ့သူငယ်ရန်ဖက်စာကိုတော့မဖက်ချင်းအခောက်ခံရလုံးရည်သာတင်ရသည်ဘာအိုရေကူးနေသည်ကမတက်နိုင်ပါ
အဖွာနေမကောင်းဖြစ်လာပြီ။ခင်ဤကိုငါနာမထား။ထော်ရွှေခက်ကခင်ဤအချိုတကျပြုစုတဲ့၍ခင်ဤပြုစုတာကိုပဲခံကျင်သည်။သူဒါကြောင့်အဖွာနာမှာနေရသည်။အဖွာကိုရေဘက်တိုက်ပြီးအမွှေးနဲ့သားတွေကြဲကြဲလူပြီးအစားအစာကျွေးမွေးပြီးသိတ်ထားပြီးမှမမလေးကိုအိမ်မှုကူညီရသည်။တာမန်ချင်းထက်အဖွာမောလာလျင်တနာစရာကောင်းသည်နေကြီးမြင့်ကြီးဖြစ်နေသောရှင်ုံနှင့်ပါဇက်ဟကအသက်ရှူနေရသောဖွားကိုသူမကြည့်ရဲ့အဖွားနေမကောင်းကလေးကဘာကြီးနှင့်တခန်းစီအိတ်တော်လဲအဖွားအသက်ရှူမကောင်းလျင်ဘာကြီးကအနာရောက်လာသည်မချီမဆန့်အသက်ရှူရလျင်ဆရာဝန်ခေါ်စီထူရသည်အဖွားယောဂါကပန်းနာရင်ကျက်ဆိုတော့စီမရှိတက်တာယုံမင်းပန်းနာထလာလျင်အဖွားခံစားရသည်မှာတနာစရာကောင်းသည်အဖွားယောဂါ၃နှစ်လောက်ကြာလာပြီခင်ဤဘာကြီးခံတန်ရှင်းလုပ်ပြီးအဖွားခံဝင်လာတော့အဖွားနှင့်ဘာကြီးစကားပြောနေသည်ကိုတစုံတစကြားရသည်ကျမမသိခင်စိတ်ချသွားခြင်းနဲ့ဘာကြီးကဘာပြောသည်မသိအဖွားစကားကိုပဲသူကြားလိုက်ရသည်နောက်လာမှာတော့မြောင်းများမှဆက်သက်သေးတာကိုစိန်ရွှေနှင့်မမလေးကိုလက်ထပ်ပေးစားကြသည်မမလေးမြောင်းမြလိုက်သွားတော့သူတို့အိမ်ကြီးတွေ့ချောက်၍ကြံရည်သလိုခင်ဤစိတ်ထဲခံစားရသည်တင်ဤသည်ဘာဟိယကူလို့ပင်မဲ့မိဘကိုမျက်နှာမလွှဲရဒါကြောင့်နနက်ဖက်မှာအဖွာတက်ဆနဲ့ဘာကြီးကြိုက်တတ်သောဟင်းများကိုသူကိုယ်တိုင်ဝင်ချရသည်မိဘဦးစီးဖြစ်လာပြီပေါ်ပြီးမှအဖွာခန်းကိုပြေး၍ပြုစရသည်အဖွာကလည်းအယိုးပေါ်အရေးတင်ရာသီဥတုပူလျင်ဒီပန်းနာကထားရသည်ကရမတ်ကိုသွေး၍အဖွားရင်ဘက်ပေါ်တင်ပေးရသည်အဖွားရင်ဘက်ပေါ်မှအရေးပြားလေးများသည်လှုပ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 ်နှင့်နှိမ်ကြီးမြင့်ကြီးဖြစ်နေသည်ကိုကိုကြီးကဖြိုးတာကိုခေါ်၍အုံမင်ဘက်မှကူလာကအမေကိုခဏခဏလာကြည့်သည်ဖြိုးတာတောင်ချစ်စရာထောင်ထောင်မောင်းမောင်းလူပြိုကြီးဖြစ်လာပါဘကောခုနှစ်တန်းအောင်၍ဆက်ထဲမှကိုကိုကြီးကအလုပ်သွင်းပေးထားသည်တင်ဤကဖြိုးတာကိုထမင်းကျွေးနေစဉ်မောင်နှမနှစ်ယောက်ကိုခင်ဤကကြည်နေမိသည်တင်ဤကလည်းအသားညိုသည်မျက်လုံးပြူပြူနှာရန်ပေါ်ပေါ်နှင့်တစ်တစ်ရိပ်ရိပ်ချစ်စရာပြိုပေါက်လေးဖြစ်လာပြီသူတော်မှအသက်20ထဲဝင်လာပြီသူကတင်ဤလိုအသားမညိုဖြိုးတာလိုဖြူသည်နှာရန်ပီပီမျက်နှာဝိုင်းဝိုင်းအရေးထဲမှအစင်နေရ၍မျက်နှာကဖြူနုနေသည်မောင်လေးနှင့်ညီမလေးကိုကြည့်ရင်အဖေနှင့်အမေကိုတရေရသည်အဖေတို့သည်တမလွန်ကိုကူးတာသွားကြသည်သူတို့မောင်နှမ၃ယောက်ကိုစိတ်မချအခုတော့ဘာကြီးနှင့်ဘာကြီးသားဦးမြမောင်ကျေးဇူးကြောင့်သူတို့မောင်နှမ၃ယောက်လူတစ်လုံးသူတစ်လုံးဖြစ်လာပြီတော်ရုပ်တော်ရည်တောင်မရှိတော့ပါခင်ကြီးဖြိုးတာထမင်းစားပြီးငါတို့ပြန်မယ်အမေအခြေအနေထူးရင်စံသားကိုအမြန်လွှတ်လိုက်နော်ငါတော့ခင်မေညွန့်ကိုတော့ခေါ်ထားခြင်းခင်မေလှကတော့မန်းလေးမှဆိုတော့ဝေးတယ်လာတော့လာမှာပဲလေငါခေါ်ခြင်းနဲ့ကိုကိုကြီးကသူ့ကိုတိုင်မင်သည်သူသည်အိမ်မှာကိုကိုကြီးဤတိုင်မင်မော်တိုင်မင်ဘက်ဖြစ်လာပြီပဲအဖွားအခြေအနေကလည်းတနေ့တခြားဆိုးလာပြီကိုကိုကြီးဇနီးတော်မြတ်များကခဏတစ်ဖြုတ်တော့ဖွားကိုလာကြည့်နိုင်သည်ကြာကြာတော့မနေပါသူ့မှာလည်းအုံးမင်ဘက်ကန်အိမ်ကရှိသေးသည်ตาနှစ်ယောက်နဲ့သမီးတစ်ယောက်ကလည်းလက်မလျော်ရသည်မမလေးလာရင်ကောင်းပြီမမလေးကစူစရာရှိစူခောက်စရာရှိခောက်ပင်မဲ့သူတို့အပေါ်ကြူဆိုင်သည်မမလေးကိုခေါ်လိုက်ရင်ကောင်းပါတယ်သူကကိုကိုကြီးစီစဉ်ကိုထောက်ခံလိုက်သည်မမလေးမှလည်းတမီးဦးလေးရနေပြီဖြစ်ချင်တော့မမလေးမလာခင်တပတ်ကတင်ဤလင်နောက်လိုက်ပြေးသည်မတက်နိုင်တော့ဘာကြီးကမစူပင်မဲ့တင်ဤအိမ်လာလေသည်ကိုလက်မခံပါဘာကြီးပေကန်ကျွေးမွေးထားတော့ဖျားနာအိမ်ကကိုစံသားကိုပဲအရေးအကြောင်းရှိအုံမင်ပဲလှော်ရသည်မမလေးရောက်လာတော့သူဝမ်းသာသည်အတက်သွားသည်တင်ဤကမမလေးဈေးလာသည့်အခါဘာကြီးမသိအောင်ခုတ်တွေးသည်တင်ဤရဲ့လင်းယူတာအပြစ်မရှိပါဘူးမမလေးတို့အိမ်မှာဘသူမရှိအမေကလည်းအသေးအတန်ဖြစ်နေချိန်မှာမှနင်ခင်ဤကိုထားရစ်ပြီးလင်းယူရက်တယ်မမလေးကဆိုတော့ဆိုသည်တင်ဤတုံးဖို့ငွေနည်းနည်းပေးခဲ့သည်တပတ်ကြာတော့မမကြီးပါမန်းလေးမှရောက်လာချိန်တွင်အဖွားဆုံးသွားခဲ့သည်မမကြီးကအသက်မြုံပါပဲအဖွားစာပနာကိုတင်ဤလာတော့ဘာကြီးကလက်ခံပါသည်
မမကြီးကတော့တပတ်အတွင်းပြောင်းခြင်းမိမဲ့မတင်၍ဆက်နေပြီသည်မမလေးကတော့မြောင်းမြနှင့်ကြုံငယ်ဝေးတာမဟုတ်လီတော့ပြန်စကားမပြောသည်ကိုကိုကြီးကရက်လက်ပြီးမှခနာတစ်ဖြုတ်ဆန်ဆက်ကိုပြန်ကြည့်သည်ခင်ရီအတွက်တော့ဘာလို့ရမှန်းမသိခုမှအဖွားမရှိတော့သည်မှသူ့အတွက်မိုးပြိုသလိုပါပဲအမေတို့အဖေတို့မရှိတော့ကိုကိုကြီးကသူတို့မောင်နှမ၃ယောက်ကိုခေါ်လာ၍ဘာကြီးနှင့်အဖွားရိတ်ကိုခူရသည်အခုအဖွားမရှိတော့ပြီမမကြီးမမလေးတို့ကလည်းအချိန်တန်ပြန်ကြမည်ကိုကိုကြီးကကူးလိုက်တန်းလိုက်နေမှာပါပဲသူသည်မိဖို့ကပြင်မှထိုင်ကတယောက်ထဲယခုမှလှလိုက်လဲလဲငုံမိသည်မမလေးကတော့လစ်လူမရှိတဲ့သူ့ဘဝကိုစီစဉ်ပေးမှာပါပဲဟုလဲတွေးမိသည်ခင်မေလားခင်မညောနေတော့မပြောင်းရင်ကိုကိုပြောစရာရှိတယ်။နှမများကိုဦးမြမောင်ကစကားစားသည်။ဒေါခင်မေလာကတော့မကြခင်ပြန်ရမည်။သူတို့အကိုအကြီးဆုံးကတော့အမွေစကားပဲပြောမည်သူထင်သည်။သူတို့ညီမလက်ထက်တော်လက်ဝက်လက်စားစိတ်တစဉ်စီစားပေးပြီဖြစ်သည်။ဆန်ဆက်ကိုဦးမြမောင်ဦးစီးနေပြီဖြစ်သည်။အမေရွှေများနဲ့လက်များကိုဦးမြမောင်တစ်ခုခုလှုပ်ချင်၍သူတို့မပြောင်းခင်တိုင်မြင်ချင်းဖြစ်နိုင်သည်ဟုဒေါခင်မေလာကတွေးသည်။ကိုကိုဘာပြောချင်လဲခင်မင်းညွန့်ကမေးသည်အမေလည်းဆုံးသွားပြီနင်တို့နှစ်ယောက်လည်းပြန်မှာငါကအုံးမြင်ဘက်ကမှနေရတဲ့ကြောင်ဆန်ဆက်နဲ့အဖေစပယ်ကြီးတွေကြည်နေရတာကြုံမငေးဘက်ကိုခဏတဖြုတ်ပဲကူးနိုင်တာဦးမြမောင်စကားကအမွေပစ္စည်းပဲဦးမတီအဲ့ဒီတော့ကိုကိုဘာလုပ်ချင်လဲခင်မင်းလှကမေးသည်အဖေကိုပြုစုမဲ့သူမရှိဘူးလေအဖေက60ကျော်ပြီခင်ဤရှိတာပဲခင်မေလှကဝင်ပြောသည်ဟုတ်တယ်ခင်အေးရှိတာလဲမှန်တယ်နင်တို့လည်းအိမ်နောက်ရှင်တွေစဉ်းစားကြအဖေကဒီအတိုင်းနေရင်ကောင်းတယ်ကျုံမငေးမှာအမျိုးသမီးတယောက်ယောက်ကိုယူရင်ပြဿနာဖြစ်လာနိုင်တယ်တို့လည်းအမွေမခွဲရသေးဘူးခင်မေလှကငြိမ်ကြသွားသည်ခင်မေညွန့်ကတော့စဉ်းစားနေစေယောက်ျားဆိုတာအသက်60ကျော်လဲသူ့ကိုပြုစုဖို့လိုတယ်ဆိုပြီးနောက်ရင်တော့ပြုတာပဲအဖေကပြုကျင်တယ်လို့ပြောလာခင်မေလှကမေးသည်အဖေကပြုတ်ကျင်တယ်လို့တော့မပြောဘူး။ဒါပေမဲ့ကိုကိုနဲ့မနေ့ကတိုက်မင်းနေ။ဖတ်တိုက်မင်းလေ။ခင်မေလာကအငမ်းမရသိကျင်သည်။တို့များအားလုံးပြန်သွားရင်သူတယောက်တည်းကြံရည်မယ်တဲ့။အရာမင်းတို့ဘလို့စီစဉ်မလဲတဲ့။ဒါကဘာအဓိပ္ပာယ်လဲ။နောက်ရင်နောက်ပြုတ်ဖို့လား။လောလောဆယ်တော့ဘယ်စီစဉ်နိုင်မလဲ။အမေအယိုးတော်မဆွေးသေးဘူး။ခင်မေလာရဲ့အယိုးဆွေးတာမဆွေးတာတွေပြောမနေနဲ့။အမေပန်းတာဖြစ်တဲ့ငါးနဲ့အတွင်းအဖေငင်းငင်းနေတာပဲကျေးဇူးတင်နင်အခုအမေဆုံးလို့လာတာတော့နှစ်ယောက်ကြားအတွက်စိတ်မချလို့ဖင်တကြွကြွဖြစ်နေတာနင်ယောက်ကြားတွေအကြောင်းသိပါတယ်ဦးမြမောင်စကားဆုံးတော့ခင်မေလှကနှကန်းဆိုသည်ခင်မင်းညွန့်ကဒီတော့မှစကားဝိုင်းနေဝင်ပြောလာသည်အဖေကအရေးမို့ပြောတာပဲကျမတို့ကစီစဉ်ပေးရမှာပေါ့အဖေတယောက်တည်းပဲဖြစ်မလဲဘာစီစဉ်မှလဲကိုကိုခုချက်ချင်းတော့ဘယ်ဖြစ်မလဲခင်မေလှကဝင်ဆွဲပြန်သည်ညနာကလည်းမကြည့်နဲ့အဖေကိုတယောက်ယောက်နဲ့လက်ထပ်ပေးဖို့စီစဉ်ရမှာပေါ့အမလီအမေသေးတာလတော့မလဲသေးဘူးအဖေဟာကလွန်လွန်းနေမရှက်ဘူးလားခင်မေလာကကက်ကက်လန့်ပြန်ပြောသည်ခုချက်ချင်းလည်းမဟုတ်သေးပါဘူးခင်မေလာရဲ့တို့မောင်နှမတွေမခွဲခင်တိုင်မင်းတာတော်ကြနေတို့ပြန်သွားတော့စီစဉ်ရတိုင်မင်းရတာမလွယ်လို့ခုတိုင်မင်းတာဒီကိစ္စဖြစ်လဲနောက်6လလောက်မှဖြစ်မှာပေါ့ကိုကိုဆန္နာဘလို့ရှိလို့လဲကျမတို့ဖွင့်ပြောလိမ့်ခင်မင်းညွန့်ကမေးလိုက်သည်ဦးမြမောင်ကခਿੱတငိုင်းနေသည်ငါကအဖေကိုခင်ဤနဲ့ပေးစားချင်တာဦးမြမောင်စကားမှမဆုံးခင်ခင်မေလှကမျက်လုံးဝင်းဝင်းတောက်ခါခါခါတီတီအော်၍ဘာခင်ဤထမင်းချက်ကိုမိရွေးတော်ရမှလားမျက်ရည်များဝိုင်းကခင်မေလှကပြောလာသည်မမကြီးရဲ့ဖြည်းဖြည်းစင်စားပါတခြားသစိန်းတွေဝင်လာမှကျမတို့မောင်နှမကြားပြဿနာတွေရှုပ်လာမှာပြီးတော့အဖေမှငွေကြေးရှိတော့ပိုးဆိုးတယ်။ခင်ကြီးကတော့ကျမတို့မွေးလာတာဘာမဆိုးနာခံနဲ့မိတည်တယ်။ဒါကိုလည်းထက်တွက်ပါဦးမမကြီးရ။ကျမရောကိုယောက်ျားရောတလှပစ်ပြီးအဖေကိုလာမပြုစုနိုင်ဘူးလေ။ခင်ကြီးဘက်ကလည်းစဉ်းစားကြည့်ပါဦး။ဒီအသက်60လူအိုကြီးကိုယူရမှာ။အမလီရွှေငွေရှိရင်သွားမပါလဲယူမှာပဲ။အခုဟာကကိုကိုစီစဉ်တာလား။အဖေကပြောတာလား။အဖေကကိုကိုပြောတာ။ဦးမြမောင်ဖြေကြောင့်ခင်မေလာအာတင်သွားသည်အဖေကလည်းစဉ်းစားမှပေါ့သူ့ရဲ့အကြောင်းသိသူ့ကိုပြုစုလာခဲ့သူဆိုတော့ခင်ကြီးကအသင့်တော်ဆုံးလို့ယူဆမှာပေါ့
ခင်မင်းညွန့်ကပြောသည်နင်တို့ကလာပြောနေငါအခင်ကြီးကိုနားချရအောင်မခင်မင်းညွန့်ပြောသလိုပဲအဖိုးကြီးတယောက်ကိုကျေးဇူးတရားတွေကြောင့်ယူရင်ယူမယ်ဘသူကလိုချင်မလဲအေးလေးကဲခင်မင်းညွန့်နင်ကပဲခင်ကြီးကိုနားချငါလည်းကူပြောမယ်မိမချင်းတော့ပိုးတင့်တော်တာပေါ့ကိုကိုတို့မောင်နှမနှစ်ယောက်စီစဉ်မှာကျမမပါဘူးခင်မင်းလှကပြောင်းမဲပြောကနောက်ပတ်မှာမန်းလေးပြန်သွားပါသည်တရင်ကျတော့ပါကြီးဦးမှန်းနဲ့မခင်ဤတို့မင်္ဂလာဆောင်ပြစ်ပါသည်အရက်လူကြီးတသိထား၍အကျဉ်ရောမင်္ဂလာပွဲကိုစီစဉ်လိုက်ပါသည်ခင်မင်းညွန့်ကစကားပြောကောင်းသည့်ထက်စကားလုံးရွေးချယ်ပုံကောင်းသည်ဟုဆိုရမည်ဒါကြောင့်မခင်ဤကပါကြီးမှန်းကိုလက်ခံခြင်းဖြစ်သည်မမလေးခင်ဤဘက်ကစဉ်းစားပါတယ်မင်းဟာအသက်21နှစ်အပြိုးစင်တို့မျက်စိအောင်မှကြည်လာတို့ဖေကအသက်60ကျော်ပြီမင်းတို့တို့မေလဝက်လက်စားနဲ့အဖေရဲ့ရွှေတချို့အဖေကတင်တောင်းမယ်။ပြီးတော့သူ့လေတွေကိုမင်းကိုပေးဖို့အဖေကမမလေးတို့ကိုပြောပါတယ်။ဆန်ဆက်ကိုတော့ကိုကုကိုပေးလိုက်ပြီ။အတွင်းပစ္စည်းတချို့အဖေကတို့ညီမနှစ်ယောက်ကိုအမွေခွဲပေးပြီ။တချို့ကတော့ထင်ပါပဲ။ဒီပစ္စည်းတွေကိုမင်းကတော့အဖေလိုတကြီးရွယ်ကိုယူတာတန်တယ်လို့ထင်မယ်။မမလေးကတော့ဒီပစ္စည်းမကနောက်ထပ်အဖေဘက်ကဘာပစ္စည်းပဲထပ်ပေးပြီ။မင်းဘက်ကနားပါတယ်ခင်ဤရဲ့မမလေးဒီအထီးစကားတည်လာတော့ခင်ဤမျက်ရည်ကြာစပြူပြီဘာဖြစ်လို့လဲဆိုမင်းဘက်ကပေးဆက်ရမှာကအပြိုစင်ဘဝအပြိုစင်ဆိုတဲ့တံမိုးကိုဘာနဲ့မှပေးဆက်လို့မရပါဘူးပြီးတော့မမလေးကိုချင်းစာကြည့်တယ်တို့လည်းတတူရွယ်သူကိုပဲလက်ထက်ချင်တယ်ဘလို့လို့တက်ကြီးရွယ်ကိုလက်ထက်ချင်ပါလေဒါပဲမယ်မမလေးဒီခဏစကားကိုရက်ခါစဉ်းစားရင်မခင်ဤမျက်နှာကိုအကဲခံနေသည်မခင်ဤကတရှုံရှုံနဲ့ငိုနေပြီမမလေးကမင်းကိုအကူအညီတောင်းတာပါတို့များမှာမောင်နှမ၃ယောက်ရှိပေမယ့်ကိုကိုကလည်းတစ်ဖက်ကမ်းမှာသူ့ဆက်နဲ့သူတို့ညီမ၂ယောက်ကလည်းတမျိုးတရွာစီဆိုတော့အဖေဒီအိမ်မှာအထီးကျန်ရိတ်ခဲ့မယ်ဒါကြောင့်အဖေကိုအနီးကပ်ပြုစုဖို့မမလေးမင်းကိုရွေးချယ်တာပါဒီမှာခင်ဤမင်းတို့မောင်နှမ၃ယောက်ကမိဘတွေကွယ်လွန်ပြီးကြံရတော့မင်းတို့ပြဿနာကိုကိုကိုကဖြေရှင်းပေးခဲ့တာပဲဟုတ်တယ်မဟုတ်လားမခင်ဤခေါင်းငိမ့်သည်ခုဖြိုးသားလဲဆန်းဆက်မှအလုံနဲ့တင်းဤလဲသူ့ယောက်ျားနဲ့အခြေကြပြီမမလေးသူ့ကိုဆန်းဆိုင်ထွက်ဖို့ငွေရင်းထုတ်ပေးခဲ့တယ်အခုမမလေးတို့မောင်နှမ၃ယောက်မှအမေဆုံးပြီးတော့ဒီဖေကြီးအတွက်ဒုက္ခရောက်နေကြတယ်သူများနဲ့လဲစိတ်မချဘူးဒီတလဲခင်ဤမင်းကတို့ကိုကူညီပါမမလေးကိုတလှည့်ကူညီပါလို့မေတ္တာရက်ခံပါတယ်။မမလေးစကားဒီရောက်တော့မခင်ဤချုံချုံချငုံပါသည်။မင်းကမေးစရာရှိတယ်။အဖေပြေတနာမှာဒီနီးလမ်းမဲရှိသလားလို့မေးစရာရှိတယ်။တို့ကတို့အဖေကိုမင်းနဲ့ကလွဲပြီးဘသူနဲ့မှစိတ်မချနိုင်ဘူး။တို့ဟာမိသားစုလိုဖြစ်သွားပြီ။တစိမ့်ဝင်လာရင်မင်းလည်းဒီလိုမနေနိုင်ဘူး။တို့မောင်နှမတွေလည်းတစားစီကွဲကြမှာ။ဒါကြောင့်ခင်ဤဒီတလေမမလေးတို့ကူညီပါဒီကူညီမှုဟာအဖေကိုရောကိုကိုကျေးဇူးကိုပါဆက်ရကြပါတယ်တို့မိသားစုကိုမင်းထိန်လိုက်ပါမမလေးဤစကလုံးရွေးချယ်မှုကငင်းစရာမရှိအောင်ဆွဲဆောင်မှုကောင်းပါသည်တနည်းမယုံသာအောင်တုံ့နှောင်လိုက်ပါသည်ပြီးတော့ကျေးဇူးတရားသူတို့မောင်နှမ၃ယောက်ရှင်တော်ဘွတ်တော်မှမိဘမဲ့ကလေးတွေပွားမှာယခုအလောက်ကိုင်းအတီတကြဖြစ်အောင်မွေးကျွေးလာတော့ဘာကြီးကျေးဇူးကိုကိုနဲ့မမလေးတို့ကျေးဇူးကကြီးမားလာပါသည်ဒီကျေးဇူးကိုပြန်လဲပေးဆက်ခြင်းပေါ့မျက်ရည်လဲရွဲနဲ့မခင်ဤမမလေးစကားကိုခေါင်းညှိလိုက်ပါသည်ပြီးတော့သူစဉ်းစားမိသည်အကယ်၍ဘာကြီးကတရားဝင်လက်ထက်မယူဘဲအိမ်ပေါ်အဖြစ်ထားရင်သူ့ကိုခြေတော်တင်တိတ်တိတ်ခိုးစားနေလျင်သူဘာများတတ်နိုင်ပါမည်နည်းအခုတရားဝင်ထင်းထင်းပေါ်ပေါ်မိသားဖသားပြပြလက်ထက်ယူခြင်းပဲဟုသူစိတ်ဖြေလိုက်သည်။ဘာကြီးမှန်းနဲ့မခင်ဤတို့လက်ထက်ပွဲကိုတော်ခင်မိလာကတော့မလာပါ။ဘာကြီးအတွက်မင်္ဂလာဦးညမဟုတ်ပေမဲ့မခင်ဤအတွက်မင်္ဂလာဦးညထိုညကိုသူ့ဘဝတွင်မမေ့နိုင်ပါ။အမှတ်မထင်နေခဲ့သောလူအိုနှံ့ကိုမင်္ဂလာဦးညကမှတ်မှတ်ထင်ထင်သူသတိပြုမိရောမကအန်ကျင်သလိုပြုတ်ကျင်သလိုဖြစ်လာသည်။ပါကြီးကတော့သူ့ထံမှနှုတ်နယ်ပြုမြင့်ခြင်းကိုအပြေအဝရယူခဲ့ပါတော့လေ။သူကတော့ပါကြီးထံမှဆန္ဒပြေဝအောင်မရခဲ့
ဖာကြီးအိမ်မောကြသွားမှာအသာထကအဖွားအိတ်သောအခန်းပြင်ရှိဝရန်တာမှာသူထွက်ထိုင်မိသည်လေအေးများတိုက်ခတ်လာ၍စိတ်သက်သာသလိုရှိလာသည်ကောင်းငင်ကိုမော့ကြည့်မိ၏လာစုံလာဖြစ်ပေမဲ့တကောင်လွန်တွင်ထွန်းပစွာတာနေသည်ကောင်းငင်ပြားတွင်ကြယ်များမရှိညာဤတိတ်ဆိတ်ခြင်းနှင့်အေးမြခြင်းသည်လာရောင်ကြောင့်တာယာကြည်နူးပွဲပင်သူလာကိုမော့ကြည့်ရင်မင်္ဂလာဦးညကိုမိထားလိုက်သည်သို့သောတညာရေပြီးသောကိစ္စမဟုတ်သူတသက်ဘာကြီးတသက်ရှောက်လန်းရအောင်မည်ခီးရှည်ကြီးပါတကားခီးကစပီးရပဲဖြစ်ဖြစ်ဤခီးကိုနှစ်သက်သည်ဖြစ်စေမနှစ်သက်သည်ဖြစ်စေအောင်မြင်စွာဘာကြီးနှင့်အတူရှောက်လန်းရမည်မဟုတ်ပါလားဘလို့ပဲရေချိုးကိုလိန်ပေါင်တာလူပင်မဲ့ဒီဤလေလေအနတ်တစ်မျိုးဖြစ်သည့်လူအိုနှံ့ကိုသူလက်ခံရှူရှိုက်ရပါမည်သူကလေးရှိစားကတင်းအီးတို့လင်မယားလာသည်ကိုဘာကြီးကလက်ခံပါသည်တင်းအီးယောက်ျားကတည်တဲ့သည်လက်ကြီးပဲတော့မှမလားမဟုတ်တစ်သည်ငချောက်များနှင့်ဘာကြီးကိုကြော့သွားသည်ခင်ဤသည်ဘာကြီးနှင့်အတူရှင်တွဲထိုင်ကအကြော့ခံရသည်ဘာကြီးကအတန်ထွက်၍ဆုပေးသည်သူကတော့တိုးတိတ်စွာဆုပေးရင်တင်းဤယောက်ျားထုံးမြင့်ကိုကြည့်မိသည်အသားကတော့မဲပင်မဲ့မျက်နှာပေါင်မဆိုးလားနှာရမ်းမပေါ်တော့ဘောမြက်ခုံးမျက်လုံးကောင်းကောင်းအထူးသဖြင့်အရက်ထောင်ထောင်မောင်းမောင်းရင်အုပ်ကြဲကြဲနဲ့တုတ်တုတ်ခိုင်ခိုင်ယောက်ျားငယ်တယောက်ဤအလှပြေရှိသူတက်တူရွယ်သူတင်ဤလင်ရတာကံကောင်းသည်ဟုသူသတိပြုမိသည်သူတို့လင်မယားနှစ်ယောက်ပြန်တော့ခင်ဤကအင်တကဝါအထိလိုက်ပို့သည်သူရှိမှထုံးမြင့်ဖြစ်သွားတော့ရနန်းတစ်ခုကြံရိတ်ခဲ့သည်မွေးပြန့်ခြင်းမဟုတ်တော့လဲနှစ်သက်စရာရနန်းတစ်ခုသူချက်ချင်းမင်္ဂလာဦးညကိုသတိရပြီးနှကောင်းနဲ့လူအိုနဲ့ရလာသည်ဒီနေ့မှပဲဘာကြီးမိတ်ဆွေဥပစောလာလေသည်ခင်ဤကဘာကြီးတို့စပွဲကိုစားစရာတွေချပေးပြီးအိမ်နေပြန်ဝင်ခဲ့သည်ဥပစောစကားပြောနေသည်ကိုသူအကျဲကြီးကြားနေရသည်ဥပစောလည်းလက်ထက်ပြီးစမဟုတ်ဆိုးဖို့တယောက်ဖြစ်သည်ကျွန်တော်ကတော့မမြမေကိုယူတာအကြောင်းရှိရဲ့ဗျကျွန်တော်စာအုပ်တွေထဲမှာဖတ်ဘူးတယ်တကယ်လဲကျွန်တော်တို့အိုးလာတော့လူအိုနဲ့ဆိုတာရှိတယ်အိမ်ထဲမှာနားထောင်နေသောမခင်ဤကထိုစကားကြားတော့နားဆွင့်နေမိသည်ကို့ထက်ငငယ်ယူတာကောင်းတော့ကောင်းတယ်ဒါပေမဲ့ကျွန်တော်ကလူ ਉਹ နဲ့ဒီမင်းကလေးကကြိုက်မှာမဟုတ်ဘူးကြာတော့ပြဿနာဖြစ်မယ်မမြမေဆိုတော့သူလဲ50ကျော်ကိုလဲ60နာနီးပြီသူလူ ਉਹ နဲ့လဲကျွန်တော်ကမထူးဆန်းတော့ဘူးကျွန်တော်လူ ਉਹ နဲ့ကိုလဲသူ့အဖို့ကမထူးဘူးသူလဲအိုပြီလေအသက်ကွာတော့မခင်ဤသည်အင်ရှိမှဥပစောပြောနေသည်ကိုမကြားချင်တော့၍မိဖို့ဘက်ထွက်လာသည်ဒီလူကြီးသည်ဘာကြောင့်နှင့်ဆက်လင်း၍ဒီစကားပြောပါလဲတမီးလေးငါးနှစ်ရွယ်ရောက်တော့ဘာကြီးကျမ်းမာရေးအခြေအနေမကောင်း၍ရန်ကုန်ပြောင်းလာခဲ့သည်ကျုံမငေးကအိမ်နှင့်ဆက်ကတော့ဦးမြမောင်ကြည့်ရှုနေသည်ကုတ်ကိုင်းဘက်မှခြံဝင်းနှင့်ပြင်နောက်အိမ်တစ်လုံးကားကိုယ်တော်နှင့်အစီကံတန်းလျားပါပါသည်ထိုအိမ်လေးကိုဘာကြီးကဝယ်လိုက်သည်ကိုရိုလာဆလွန်ကားတစ်စီးဝယ်ထားရသည်ကားမောင်းဖို့ဒရိုင်ဘာတယောက်ငှားထားရသည်ဘာကြီးအစီကံပြရဖို့နှင့်တမီးလေးကိုမူဂျိုပို့ရဖို့အတွက်ဖြစ်သည်တမီးလေးကိုအလေတန်းကြောင်းထားသည့်နှစ်ကဘာကြီးကိုစေယုံတင်ရသည်ဒရိုင်ဘာကအသက်40လောက်ရှိ၍ဘာကြီးကိုလည်းဂယူဆိုင်ကလေးကိုလည်းဂယူဆိုင်ပါသည်ခင်ဤစိတ်ထဲမှာတော့ဘာကြီးစေယုံတက်နေစဉ်တင်ဤကိုခေါ်ထားခြင်းသည်တင်ဤမှာလေကလေးနှင့်သူ့ယောက်ျားရဲ့ဆိုင်ကိုကိုရရွေမလာနိုင်ပါအိမ်ပေါ်မင်းကလေးတယောက်ခေါ်ထားရသည်ခင်ဤကအကျိုးအကြောင်းစာရေးလိုက်၍မမလေးနှင့်ဦးမြမောင်လိုက်လာကြသည်ဦးမြမောင်ကတင်မောစိမ့်နှင့်နီနီဖုန်ကြီးလမ်းမှာတဲသည်မမလေးနှင့်ဦးမြမောင်တိုင်မင်းကဒေါခင်မေလှကိုလည်းအကြောင်းကြားလိုက်ရသည်အမေတော်ကအသက်မီယုံမဲတွေ့လိုက်ရ၍အဖေကိုတော့ပြုစုချိန်ရအောင်ဒေါခင်မေလှကချက်ချင်းပဲတိတိကျမန်းလေးမှလိုက်လာသည်။ဘာကြီးအခြေအနေမကောင်းအထူးသူနာပြုနှင့်ထား၍ညီမနှစ်ယောက်တနေ၊မခင်ဤကတနေလူနာဆောင်ကြသည်။ဦးမြမောင်ကတော့ညစဉ်လိုပဲဆောင်၏သည်။မမလေးတို့ရောက်လာမှမခင်ဤနည်းနည်းနာရသည်။ဒေါခင်မေလှနှင့်ဒေါခင်မေညွန့်ကတော့မခင်ဤအိမ်မှာပဲတည်သည်။မခင်ဤဆောင်သည့်တလေဘာကြီးအခြေအနေကဆိုးလာပြန်သည်။ညဦးဦးမြမောင်ရောက်လာ၍ဘာကြီးနေတာမှမခင်ဤကပြန်လာသည်ညီ၈နှစ်လောက်ဆိုတော့အိမ်ကို၈နှစ်ခွဲလောက်မှရောက်သည်
နောက်ကျလာကြည်လားမခင်ဤဧကန်အဝင်ဝါတွင်ဒေါခင်မေလာကစီး၍ငေါသည်ဘာကြီးကတိတ်နေမကောင်းမူခင်ဤကကိုကိုရို့ကပြောသည်ဘာလို့တို့ကိုဖုန်းဆက်တာလဲအိမ်မှာလဲဖုန်းမရှိဘူးတဖက်အိမ်ကိုလည်းအားနာလို့ပြီးတော့ကိုကိုကြီးကရောက်လာတော့မစိုးရင်ရဘူးမမကြီးတို့ကိုမခေါ်နဲ့ဆိုလို့ကျမမခေါ်တာပါမခင်အီးကပြောကအိမ်ကန်းထဲဝင်သွားသည်လူကပန်စိတ်ကပန်နဲ့ဒေါခင်မီလှလေးတန်ကိုလည်းမကြိုက်တမီးလေးစာကြည့်နေရအိမ်ခန်းတို့ဝင်ကကရင်မော်လှဲနေလိုက်မိသည်အိမ်ကန်းမှာမမကြီးနဲ့မမလေးဘာတွေပြောနေမှမသိနောက်နေ့မှာတော့မခင်အီးအိယာထနောက်ကြသည်ကော်ဖီတောက်ရန်ထမင်းစာကန်းတို့အသွားအခမ်းအနားရောက်တော့မမကြီးတန်ကြားရသည်ခင်မင်းညွန့်ကလေလဲမလို့နဲ့အားဒီကောင်တန်းဖေကိုကြည်စမ်းရုပ်ရှင်မင်းသားရှုံးနေစပင်ကလည်းတထားတာချင်းချော်လဲမယ်ဟာဝေရန်ရှက်နေဘောင်းမီနဲ့ဒါဒရိုင်ဘာတဲ့လားကားထဲဝင်လိုက်တဲ့ဆိုကလေးကရေမွေးနှံကပလင်ဖိတ်ကြသလားအောက်မရတယ်ခင်ကြီးကဒီကောင်နဲ့တွဲသွားတွဲလာနေရတာတာယာနေတာဖေယားဖေယားမခင်အီးခြေလမ်းများတုံသွားသည်မမကြီးကလည်းအဖေဆေးရုံတက်နေချိန်သူနဲ့ဒရိုင်ဘာနဲ့မသွားလို့ဘသူနဲ့သွားရမလဲတို့လာပြီလို့ဒီကောင်ကအဖေအစည်းုံတက်ကလေးကအိမ်မှာအိတ်တာတဲ့ဟုတ်တယ်လေအစီကံတန်းလျာမှာအိတ်တာညာရင်းညာတာအေးကြုံရင်သွားနိုင်အောင်လို့တိတ်ခိုင်းတာလို့ကျမစီရေးတဲ့စာတယ်ခင်းကြီးကရေးထားပါတယ်ဒါကြောင့်ကျမတို့လည်းလိုက်လာမမကြီးလည်းအကြောင်းကြတာကြည်ကြသေးတာပေါ့ကြည်ကြသေးတာပေါ့မမကြီးကလည်းဘာတွေပြောနေရလဲမသိဘူးတန်းဖေမှလည်းမိန်းမနဲ့ကလေးတွေရှိနေတာပဲအဲ့ဒါကြောင့်ပိုဆိုးမှာနင်တို့မောင်နှမနှစ်ယောက်အရှိကိုမတွေးဘူးတို့ဖေလေသေးရောဒီကောင်အိမ်မော်ရောက်လာမှာရှိသည်မပစ္စည်းသူ့သားသမီးနဲ့မယားကိုပို့မှာပေါ့မမကြီးကလေရှေ့ဆက်၍မမလေးပြောတဲ့ကိုခင်ဤနားမထောင်တော့အိတ်ခမ်းဘက်ပြန်လှည့်လာကအိယာရဲလှဲနေလိုက်သည်စိတ်မောစရာကောင်းလိုက်တာမမကြီးစကားကိုကြားရတော့မှကိုတန်းဖေကိုသတိထားမိသည်ကိုတန်းဖေကဒရိုင်ဘာပဲမဲ့တတ်နတ်ရှင်းရှင်းကြကြော်မော်မော်နေတဲ့သည်ပစိုးဝင်နေ၍မမကြီးပြောသလိုဘောင်းမီရှိကိုဝတ်တက်သည်ကားကိုလည်းအမြဲစေးကြောတာနေတတ်သည်ဘာကြီးဆေးရုံတက်နေစဉ်ကကိုတန်းဖေကိုအိမ်မှအိတ်ခမ်းရတာအမှန်ပါပဲအရေးအကြောင်းရှိလျင်ယောက်ျားသားအနေနဲ့သွားရန်လာရန်ဖြစ်သည်ဒါကြောင့်သူ့အခက်ခဲများကိုမမလေးတို့ထံစာရေးလိုက်ခြင်းဖြစ်သည်မမကြီးပြောရက်လိုက်တာဒီလူအိုနှံ့ကြီးကိုမကြိုက်တာကလည်းအမှန်ပါပဲဒါပေမဲ့ကျေးဇူးရှင်ဘာကြီးအိယာဘောလဲနေချင်းသူတလောက်သစ္စာမမဲ့ဒီကိုမမကြီးသိစေချင်ပါသည်ခင်ဤနေမကောင်းမူလားမမလေးကအခန်းထဲဝင်လာ၍သူ့ကရင်ဘေးကကလထိုင်မှာထိုင်သည်ညကဟိုတွေးတီတွေးနဲ့ညနေသွားလို့နေမြင့်မှာနိုးတယ်ခေါင်းမကြည့်တာပါပဲနေလို့ကောင်းပါတယ်နေမကောင်းရင်နားလိုက်အောင်အဖေစီမမလေးနဲ့မမကြီးသွားမယ်ကျမလည်းလိုက်မယ်ကျမနေကောင်းပါတယ်ညကမအိပ်ပဲဘာကြီးတို့ကငှက်တိုက်ပေါင်းထားသေးတယ်ခဏဆောင်မှကျမရေချိုးလိုက်ရင်လမ်းသွားမှာပါသူကပြောပြောဆိုဆိုရေမိုးချိုးပြီးဆေးရုံလိုက်ဖို့ပြင်ဆင်သည်ကိုတန်းဖေကကားကိုအစင်သင်ပြင်ထားသည်မမလေးကကိုတန်းဖေနဲ့ရှင်ထိုင်ကသူနဲ့မမကြီးကကားနောက်မှာထိုင်သည်ကိုတန်းဖေနောက်တတဲမှာသူထိုင်ရင်မမကြီးစကားကိုသတိရသည်ဒီတော့မှကိုတန်းဖေဤကိုရနံ့ကိုသူသတိထားမိသည်ငယ်ရွယ်သေးသူဖြစ်သည့်အပြင်ကိုလင်းပေါင်တာခေါင်းလင်းစီရနံ့တွေနဲ့တကယ်ပဲတင်ပြန်နေသည်သူသည်သတိထားရှုရှာရင်းရင်ဖိုးလာသလိုလိုတစ်ခုခုကိုရင်ထဲမှခံစားနေမိသည်နှစ်ပေါင်းများစွာရှုရှိုက်ခဲ့ရသောလူဝန်းနှင့်ကွာရာကတော့အမှန်ပါပဲနောက်နေ့ဘာကြီးဆုံးသွားပါသည်ဘာကြီးကိုတချို့သောနေ့ကအပြန်မှသူမူလဲသွားသည်သူသတိရတော့အိတ်ခမ်းထဲရောက်နေပြီးမမလေးနဲ့သမီးကအနာမှာခင်ဤတတိယပြီလားဆရာဝန်ပြန်သွားပြီသွေးအားလည်းတိတ်နေတဲ့နင်ကောင်းကောင်းအနာယူဖို့လိုတယ်တဲ့ခူဝအောင်အိပ်ပလေစီဆိုပြီးသူအိတ်ဆေးထိုးခဲ့တယ်ပင်မန်းလို့သွေးပေါင်ကျသွားတာဘာမှမပူနဲ့မမလေးရှိတော့နားပါမမလေးစကားကိုနားထောင်ရင်သူမှိန်နေသည်ဘာစားခြင်းလဲမမလေးလှုပ်ပေးမယ်တခုခုတော့စားလူပမာတယောက်ကိုရက်ရှည်ရှည်ပြုစုရရင်ဒီလိုပဲမမလေးသွားစီစဉ်လိုက်မယ်သူဘာမှပြန်မပြောပဲခေါင်းမင်းနှင်ပြသည်မမလေးထွက်သွားတော့တမီးလေးကသူ့လက်ကိုခိုင်းထားသည်မိမိညီကောင်းလားတမီးစိတ်ပူလိုက်တာ
သူသည်သမီးလေး၏လက်ကိုဆုပ်ကိုင်းထား၏ဒီသမီးလေးလက်ကိုဆုပ်ကိုင်းကကြံခီးကိုဆက်လက်သွားရအောင်မည်ဘာကြီးဘာကြီးသူဘာကြီးကိုသတိပြန်ရသည်ဘာကြီးပေါ်အစွမ်းကုန်ပြုစုခဲ့ပါသည်သမီးတသက်ဆိုပါတော့73နှစ်ကျော်ကျော်သူအောင်ဤရှူဆိုင်ခဲ့ရသောလူအိုနန့်ကြီးကိုတော့သူရှူဆိုင်ဖို့မလိုတော့ပါဒါပေမဲ့လေသူအိမ်နှင့်ကားနှင့်အခြေတကျနေနိုင်အောင်ကျေးဇူးပြုခဲ့ပါသောဘာကြီးကိုခွဲခွာရသည့်အတွက်သူဝမ်းနည်းကြေကွဲမိပါသည်ဘာကြီးမရှိတော့မှသူ့အပေါ်မှာအကာအကွယ်အရေးမိုးနေသောအမိုးလွင့်ဆင်သွားပြီဖြစ်၍သူဘာကြီးတန်ဖိုးကိုနားလည်လာပါသည်ခေါင်းကိုညာဘက်ဆောင်းလိုက်တော့အမွေရနံတခုကိုရသည်ဒီရနံကဘဲကပါလေကောင်းဘေးမှာလက်ကင်ဘွားတစ်ထည်သူကောက်ယူနန်းကြည့်တော့ဒီလက်ကင်ဘွားမှာရနံဒီလက်ကင်ဘွားကဘသူဟာလဲသမီးသမီးကိုမေးလိုက်သည်မသိဘူးမမေသမီးကိုလည်းဦးကြီးမြမောင်ကအတင်းပွေခေါ်လာလို့သမီးလည်းဘဘကြီးကူးသွင်းပြီးပြချင်းပြန်လာရတာအိမ်ကိုတော်တော်ကြီးနဲ့အတူအရင်ရောက်တယ်နောင်မမီတို့ဒေါ်လေးတို့နဲ့အတူရောက်လာတော့ကားပေါ်ကမမေကိုဥလေးတန်းဖေကပွေပြီးအိမ်မော်တင်းလာတာသမီးဖြင့်လန့်သွားတာပဲမမေတခုခုဖြစ်သွားပြီထင်တာဘာဘာမမေကိုကိုတန်းဖေပွေလာတယ်ဟုတ်တယ်မမေနောက်မှဆရာဝန်သွားခေါ်တယ်သူပြန်၍တတိယသည်ဘာကြီးမသေးခင်မမကြီးမမလေးတို့နဲ့အတူစေယုံသွားကားစီတော့ကိုတန်းဖေနောက်မှရရှိတော့အနံတီရနန်းနဲ့ယခုလက်ကင်ဘွားရနန်းကအတူတူကိုတန်းဖေလက်ကင်ပွားပါပဲ။ဖေတော်ကမှဂယုမပြုတ်မိသောစိတ်ကိုမမကြီးစကားကနှိုးဆွလိုက်မှကိုတန်းဖေကိုမှရေမွေးနှံကိုသူသတိထားမိသည်။ရှက်လေပြီးတော့မမကြီးတို့မမလေးတို့ပြန်ကြတော့မည်။သူကလည်းတူတူတောင်တောင်ဖြစ်လာသည်။ညနေရထားမစင်းခင်မမကြီးမမလေးနှင့်ဦးမြမောင်တို့ထမင်းတူစားကြသည်။မခင်ဤကထမင်းများလိုက်ပေးသည်။ခင်ဤဝင်စားလေ။မမလေးကခွင့်ပြုပေမယ်။မခင်ရဖို့မမကြီးနှင့်တူထမင်းတဝိုင်းနဲ့စားဖို့မရေသေးပါကျမနောက်မှစားပါမယ်သူကကလထိုင်လွတ်မှထိုင်လိုက်သည်အေးကွယ်ကိုကိုကြီးလည်းကြုံမငဲကိုမနှက်ပြန်သိမ်းမော်နဲ့ပြန်မယ်ဒီညက်နေဖုံးကြီးလန့်အိမ်ကိုသွားရည်မယ်လေပစ္စည်းနဲ့နဲ့ပပဝဲခြင်းနဲ့တို့အဖေကိုနောက်ဆုံးအချိန်ထိခင်ဤပြုစုတာကိုကိုကြီးကျေးဇူးတင်ပါတယ်ကိုကိုကြီးဤခြေငန်းသောစကားကြောင့်ခင်ဤမျက်ရည်လဲလာသည်ခင်ဤနောင်ရေးကိုတို့တဖြည်းဖြည်းစဉ်းစားမယ်ခင်ဤမမလေးဒီမှာတပတ်နေပြီခဏပြန်အောင်မယ်နော်ခင်ဤမမလေးကတပတ်နေရောမည်ဆိုတော့သူဝမ်းသာပါသည်အေးငါကတော့ဒရိုင်ဘာတန်းဖေကိုထုတ်လိုက်ပြီမမကြီးသူ့ထုံးစံအတိုင်းစိုင်းမစင်ဘုံမစင်အထက်စည်းလေတန်းနဲ့ပြောလိုက်သည်မခင်ဤရင်ထဲနှင့်ငနဲ့ဖြစ်သွားသည်ကိုတန်းဖေကိုထုတ်လိုက်ပြီမဟုတ်ကိုတန်းဖေကိုခန့်ထားသည်မှသူတကယ်ဆိုကိုတန်းဖေကိစ္စကိုသူအားကြိုတင်အတိပေးတင်ပါသည်ယခုတော့သူဘာမှမသိရအိရာတဲ့လဲနေချိန်တွင်မမကြီးလှုပ်လိုက်ခြင်းဖြစ်သည်မောင်နှမသုံးယောက်လုံးတိုင်ပင်လှုပ်သည့်ကိစ္စလားမသိသူသည်ဘာကြီးလက်အောက်မှလွတ်မြောက်ပြီးသုံးဦးကြိုးကင်ဖွဲ့ဤအုတ်ချုံမှုအောက်မှနေရတော့မှလားသူသည်အညာစုကလာစားခင်ဤမဟုတ်တော့ဘာကြီးမှန်းဤဇနီးသူတို့ဖေဤဇနီးခင်ဤဖြစ်သည်သူသည်အခြေအနေကိုရုတ်တရက်နားမလည်သေး၍စကားကိုထိမ်ပြောလိုက်သည်။ကျမလည်းစဉ်းစားရဲ။ဘာကြီးလည်းမရှိဘူး။တမီးကအလဲတန်းရောက်ပြီဆိုတော့ကြောင်းကားနဲ့ပဲကြောင်းတက်လို့ရပြီလေ။ဒီတော့ကားလည်းမလို driver လည်းမလို့တော့ဘူး။ကားနဲ့ driver ရဲ့စည်းကမနှဲဘူး။သူကဒါပဲပြောလိုက်ပါသည်။ဘာကြီးဆုံးတဲ့ကသူ့စိတ်ထဲမှာလည်းဒီလိုပဲစီစဉ်ထားပါသည်။မောင်နှမတွေထမင်းစားပြီးထသွားတော့မှသူထမင်းဝင်စားသည်။သမီးလေးကတော့သူ့ဘာကြီးနဲ့ဒေါ်ကြီးကိုကြော့နေသည်သူထမင်းစားပြီးဧကန်သွားမိအလုံးမမကြီးစကားတန်းကိုဧကန်နားမှကြားနေရ၍သူအခန်းထဲမှွယ်မဲတကားနောက်မှရက်နေသည်ကိုကိုကြီးကလည်းကျေးဇူးတင်နေတာပဲခင်းဒီဘွားရောက်လာတာအဖေကြောင့်လေအေးလေဟုတ်ပါတယ်ဒါပေမဲ့လူတယောက်ကိုတည်တဲ့အထိသစ္စာရှိရှိပြုစုရတာကျေးဇူးတင်ရမှာပေါ့ပြီးတော့နာတာရှိယောဂလာပြန်ပြီခင်းကြီးကမာယာကြီးပဲသိရဲ့လားအဖေကူသွင်းပြီးမူလဲသွားရတာနဲ့ဟိုကောင်ကပွေခေါ်ရတာနဲ့ဟွန်းသူတို့ဆင်ထားတဲ့အကွက်မမကြီးကဆော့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 နဲ့ပြောနေသည်စဉ်းစားကြည့်ပါအောင်ခင်မေလားရုပ်ရှင်ရိုက်နေတာမဟုတ်ဘူးခင်ဤအားနေလုံးလို့တကယ်မူလဲသွားတာဆရာဝန်ကပြောပါဘောက
ူလဲသွားရင်တန်းဖေပွေ့တယ်လို့သူကြိုတင်သိတာမှမဟုတ်ပဲနင်းကမဟုတ်ကဟုတ်ကမစိုးစွဲပါနဲ့ကိုကိုကြီးတန်ကပေါ်လာသည်ဒီလိုဆိုရင်လဲမောင်နှမနှစ်ယောက်အမေဆုံးနှုံးကလို့လာမလဲသေးဘူးအဖေကိုခင်ဤနဲ့ပေးစားဖို့စီစဉ်လိုက်ကြရတာအခုလဲခင်ဤကိုတရားရောက်နဲ့ပေးစားဖို့စီစဉ်ကြအောင်လေတန်းဖေလက်ထဲပါသွားအောင်မယ်ကျမပြောမယ်ဒီလိုကောင်မျိုးတွေကချမ်းသာတဲ့အပျော်ကြီးတွေမုတ်ဆိုးမတွေပျော့ခွက်ကိုကြည့်ရအောင်ယူပြီးတော့သူတို့သားမယားကိုထောက်ပံ့တာဟွန်းငွေရှာနီတမျိုးမေမေဟုခေါ်ကသမီးလေးသည်အဲကမ်းမှပြေးထွက်လာ၍သူ့လက်ကိုကိုင်သည်သူသည်သမီးလေးလက်ဆွဲကအိတ်ခမ်းထဲဝင်သွားသည်အဲကမ်းမှမောင်နှမတွေဆွေးနွေးစေသမီးကသူ့ကိုဖန်ကိုသည်တော်တော်ကြီးကမေမေကိုဘာလို့လင်းပေးစားမှာလဲသူ့မိကြောင်သူ့ရှေ့တွင်ပြောနေကြတော့သမီးလေးကစိတ်မချမ်းသာအဲကမ်းမှပြေးထွက်လာသည်သူ့လက်ကိုကိုင်ကဝမ်းနေကြည်ကွဲစွာငိုနေသည်တတော်ကြီးကဒီလိုပဲပြောတတ်တယ်လီသမီးစိတ်မချမ်းမသာမဖြစ်နဲ့စာသာစူးစားမမေတို့မှငွေတွေကြံရစ်ပါသေးတယ်ဘဘကြီးကသမီးအတွက်ထားရစ်ပါတယ်မမေလင်းယူမှမစိုးရိမ်ပါနဲ့ထိုညမှာမမကြီးပြန်သွား၍ကိုကိုကြီးလည်းဖုန်းကြီးလန်းကိုသွားရပါသည်မမလေးတယောက်ပဲကြံရစ်သည်သမီးစာကြည့်ပြီးအိတ်တော့မမလေးကဧကန်းမှာခင်ကြီးကိုစကားပြောသည်အဖေလေတွေကပြည်သူပိုင်းအသိခံရတော့ဝင်ငွေခင်ကြီးမှာမရှိဘူးလက်ဝက်လက်စားတော့ရှိမှာပေါ့ကိုကိုကြီးနဲ့ငါတိုက်မင်းနေသူ့ဆက်မှာစပက်ကြီးလည်းရှိတယ်ခင်ကြီးစပားပေးပေးမယ်ဆိုသူ့လုပ်ပေးမယ်နေကငငယ်ကလေးကအိမ်ထဲမှာပဲအိမ်တွင်းလုပ်ပဲကျွမ်းကျင်တာအယောင်းဝယ်လဲတင်းကြီးတို့လို့မတက်ဘူးလေခင်ကြီးမမလေးတို့စီစဉ်တာသဘောတူလားခင်ကြီးဒီမမလေးကိုကျေးဇူးတင်ပါသည်ရန်ကုန်နယ်မှာအယောင်းဝယ်ကိုချက်ချင်းတိုးဝင်လို့မရမမလေးတို့စီစဉ်တာခင်းသဘောကြပါတယ်ဘာကြီးကိုပြုစုပြီးငွေနည်းနည်းကြံရစ်ပါသေးတယ်လက်ဝတ်လက်စားတွေမထုခွဲကျင်သေးဘူးအေးလေးရှိသမျှနဲ့စရမယ်ပြီးတော့ကိုကိုကြီးကပြောတယ်အဖေကိုစေးကုရလို့ကုန်သမျှငွေတိုးမောင်နှမ၃ယောက်ကြခံရမယ်လေမမကြီးကလည်းရထားမစင်းခင်သူပေးရမယ်ငွေပေးသွားတယ်အထူးကမှအဖေကိုတင်ကုရတာငွေကုန်တာပေါ့စပားပေးပေးဖို့ကိုကိုကြီးကိုပေးမလားခင်ဤမယူချင်ပါဘူးခင်ဤမှာလည်းဇနီးတယောက်အနေနဲ့တာဝန်ရှိပါတယ်နောင်ရီးအတွက်ခုလိုကိုကိုကြီးလုပ်ပြီးတော့ခင်ဤဝင်ငွေရှိတာပေါ့တမီးရဲ့နောင်ရီးလည်းရှိပါသေးတယ်ခင်ဤလည်းစပားပေးပေးဖို့ငွေထုတ်ပါမယ်အေးငွေလိုတော့ကိုကိုကြီးကပြောလိမ့်မယ်မမလေးပြောတဲ့စကားကိုနားထောင်ပြီးခင်ဤအဖေကိုလက်ထပ်ခဲ့တာအဖေမရှိတဲ့နောက်ခင်ဤကိုတို့ကဝိုင်းဝန်းစောင့်ရှောက်ဖို့တာဝန်ရှိပါတယ်ခင်ကြီးကခိတစဉ်းစားပြီးမှပြောသည်ညနေကယထာမစင်းငယ်မမကြီးအေကန်းထဲမှာပြောသည်မခင်ကြီးကြားပါတယ်ကျမကိုဘလို့ပဲပြောပြောပြောပါတမီးလေးရှိမှတော့စိတ်တက်ကြစရာမပြောစေချင်ဘူးမမကြီးတို့ငါတောင်းမှန်ပါတယ်စကားကိုမစင်မစင်ပြောရတယ်တခုတော့မမလေးပြောချင်တယ်ဒီစကားကိုအခုမပြောလဲနောင်ပြောရမှာပဲခင်ကြီးအသက်35နှစ်ပဲရှိသေးတယ်ငယ်ရွယ်တဲ့အချိန်မှာမုတ်ဆိုးမှဖြစ်ရတာမမလေးကိုချင်းစာပါတယ်ဒီစကားပြောတာစောတယ်လို့မင်းထင်ချင်းထင်မမလေးကပြောရမှာပဲတက်တူရွယ်တူတွေ့လို့ခင်းကြီးလက်ထက်ချင်းလေမမလေးတို့မကန့်ကွက်ဘူးတခုပဲလွတ်လပ်တဲ့သူဖြစ်စေချင်တယ်ခင်းဤပြုလုပ်မှုအတွက်တခြားမိသားစုမှာစိတ်မချမ်းမသာစရာမဖြစ်စေချင်ဘူးအခုလည်းမမလေးပြောချင်တယ်ခင်းရဲ့အိမ်မောကငယ်တယ်အပြိုပေါက်လေးမင်းကိုစောင့်ရှောက်ဖို့ထမင်းလဲချက်နိုင်တဲ့မိမကြီးတယောက်ကိုစိန်ရွှေကပို့ပေးမယ်တဲ့သဘောတူလားချက်ချင်းမဟုတ်ပါဘူးရှေ့လာတယ်မှာမမလေးကထိုညာကဆွဆွနွေနွေပြောသွားပါသည်နောက်လာမှာတော့မမလေးချန်ကအသက်50ကျော်လောက်အမျိုးသမီးကြီးရောက်လာပါသည်မမလေးချန်သူ့ကလေးမလေးကိုပို့လိုက်သည်အတော်ကြီးကအသက်50သာဆိုသည်တန်တန်မာမာလုံနိုင်ကိုင်းနိုင်တောင်တင်းကျမ်းမာပါသည်အသားလက်လက်မျက်ခုံးမျက်လုံးကောင်းကောင်းနဲ့ငယ်စဉ်ကချောမောလှပသောမိမတယောက်ဖြစ်ပုံရသည်။တမီးလေးကတော့စာကြိုးစားပါသည်။ကျောင်းကနဲ့ပဲတက်၍ရှစ်တန်းရောက်သွားပြီ။သူကလည်းသွားစရာရှိဘတ်ကားနဲ့ပဲမြူရဲသွားသည်။ကားမရှိသည့်အတွက်ပြဿနာမရှိပါ။သူပစ္စည်းတချို့မမလေးကမှား၍ဗိုလ်ချုပ်ဈေးသွားသည့်နေ့ကအိမ်အတွက်လည်းပစ္စည်းများဝယ်သည်။ပစ္စည်းများတစ်ပွေတစ်ပိုင်းနဲ့ဈေးဝမှအထွက်ကားခေါ်ဖို့စောင့်နေစဉ်မမဤမမဤဟုခေါ်တန်းကြသည်ကားစီးထဲမှထွက်ခါသူ့စီလာနေသောကုတန်းဖေကိုတွေ့ရသည်မမကြီးကလည်းပစ္စည်းတွေတပုံကြီးနေပါလားကျွန်တော်ကားစီး
ကျွန်တော်မမကြီးစီကထွက်လာကလေးကတက္ကစီမောင်းနေတယ်လာပါကုတန်းဖေကလက်ကမ်း၍ပစ္စည်းတချို့လှမ်းယူသည်သူကားရှိရာလျှောက်သွား၍ကုတန်းဖေကားနှင့်ပြန်ခဲ့သည်အိမ်ရောက်တော့ကုတန်းဖေကပစ္စည်းများအိမ်ပေါ်ရအောင်လိုက်ပို့သည်ဒေါ်ကြီးကလည်းကုသေးသည်မမကြီးကားတုံးချင်ဒီတယ်လီဖုန်းကိုတရက်ကြိုဆက်အိမ်သားကဖုန်းမမကြီးကိုကူညီရမှကျွန်တော်မှတာဝန်ရှိပါတယ်သွားမယ်နော်ကုတန်းဖေကနှုတ်ဆက်၍တယ်လီဖုန်းနံပါတ်ပေးကကားမောင်းရွေထွက်သွားပါသည်။ပေါင်းမိရှိဟာဝီယန်ရှက်နှင့်မျက်မှန်နှက်တက်ထားသည်။ခါတိုင်းလိုပဲစပင်ကတောက်ပါ၍တကူလုံးကလည်းမှုန့်ကြိုင်နေသည်။အတော်ကြီးကကားထွက်သွားရကြည့်ရင်ဒီလူကဘယ်သူလဲ။တကယ်ဇက်လိုက်မင်းသားကြာနေတာပဲပြောလိုက်သည်။အရင်ကျမတို့အိမ်မှာကားမောင်းတဲ့ကုသန်းဖေလေအခုတက္ကစီမောင်းနေတယ်တော်စင်ရဲ့အတော်ကြီးကိုသူကရှင်းလင်းပြပြကအိမ်ထဲဝင်ခဲ့သည်။တော်ကြီးကစားတဆောင်စားတိုင်းမှရောက်နေ၍သူ့ထံလာပို့သည်။သူစားဖောက်ဖက်လိုက်တော့မမလေးထံမှစားဖြစ်သည်။ခင်ဤမမလေးမပြန်ခင်ကစကားတစ်ခုပြောဖို့ကြံရစ်တယ်။ခင်ဤနေမကောင်းနေတော့တန်းဖေကိုအလုပ်ဖြုတ်ပစ်တဲ့ကိစ္စ။အဖေရဲ့မလဲခင်အမျိုးသမီးတယောက်ရောက်လာတယ်။တန်းဖေကကိုကိုကြီးနဲ့အပြင်သွားနေတယ်။သူဟာတန်းဖေဇနီးတဲ့ကလေး၃ယောက်ရှိတယ်တဲ့။ဘာကြီးဆုံးတာကြားလို့လာမေးတာပါတဲ့။မမကြီးနဲ့မမလေးကလည်းအဲ့ခံတယ်။တခုတော့သူပြောခဲ့ပြရစီတယ်။သူ့ယောက်ျားဟာအိမ်ပြန်မလာတာနှစ်လနေတော့မယ်တဲ့။ဒါနဲ့မမလေးကပဲပြောလိုက်တယ်။အဖေအသေးတန်ဖြစ်လို့ညအိခေါ်ထားတာပါလို့။တန်းဖေကအကျိုးအကြောင်းကိုယ်စနီကိုပြောပြတင်တာပေါ့။မပြောတာဘာအထိတ်ပဲလေ။ဟိုမိမစိတ်မချမ်းသာစရာဖြစ်တာပေါ့။မမလေးကပဲရက်လဲပြီးရင်အမြန်ဆုံးပြန်လှုပ်လိုက်ပါမယ်လို့ပြောလိုက်တယ်။မမကြီးကတော့ထုံးစံအတိုင်းမရဘူး။နောက်နေ့တန်းဖေကိုအလုပ်ထုတ်လိုက်တယ်။တစုံတရာမတင်ငါစရာရှိလို့မမလေးတို့မင်းကိုအတိမပေးပဲလှုပ်တာခွင်လွန်နိုင်မယ်လို့မျှော်လင့်ပါတယ်။ကျမ်းမာချမ်းသာပါစေမမလေး။သူသည်စာကိုဖတ်ပြီးအခြေအနေအားလုံးကိုစဉ်းစားမိပါသည်။တကယ်တော့လေတန်းဖေကသူ့မိသားစုကိုဒီအိမ်မှာအိမ်မေအကြောင်းပြောတင်သည်မမလေးကတော့တစုံတရာမတင်ငါစရာရှိလို့တယ်။ဘာများပါလဲ။သူစာကိုတင်လိုက်သည်။တန်းဖေနဲ့တွေ့စဉ်ကလက်ကင်မွားအကြောင်းမမေးမီ။တပတ်မှာတစ်ခါလောက်လိုလိုကားမောင်းရင်းဝင်လာသည်ဆို၍တန်းဖေရောက်လာတတ်သည်။ဒေါ်ကြီးကလည်းဒီတင်ငယ်ခဏခဏလာနေပါလား။ဟိုမတင်ငါဟန်နဲ့မေးတတ်သည်။သမီးဆယ်တန်းဆာမီဝဲနေ၍ကျောင်းပေးရဲ့အနီးကပ်တင်တန်းတက်စဉ်တန်းဖေရောက်လာသည်။တော်ကြီးကကြောင်းကားမကြိုတော့၍သမီးကိုသွားကြိုသည်တန်းဖေရောက်လာချိန်တွင်မက်ခင်ဤစိတ်ထဲမှလည်းတယောက်ထဲမှထင်သွားသည်သူကမျက်နှာထားတည်တည်နှင့်ထိုင်နေသည်တန်းဖေကအသက်သူ့ထက်ကြီးပင်မဲ့သူကဝါကြီး၍မမဤဟုပဲခေါ်သည်မမဤသွားစရာမရှိဘူးလားကလထိုင်တွင်ထိုင်ရင်လက်ကင်ဘွားနှင့်ချွေးများတုံနေသည်လက်ကင်ဘွားမှရေမွေးနှံကမက်ခင်ဤထံမှွေပြန်လာသည်သူ့ကောင်းဘေးမှာတွေ့ရတော့လက်ကင်ဘွားမှအနံ့မှာပဲဘဲမှာသွားစရာမရှိပါဘူးခင်သူစာရောအနီးကပ်တဲ့နဲ့သွားတတ်တယ်သူတို့စာမေးပွဲတွေနေပြီလေကျွန်တော်သွားကြိုပေးမယ်လေမလိုပါဘူးဒေါ်ကြီးသွားကြိုနေပြီမမအီကလည်းပြောတာဆိုတာသတိဆန်လိုက်တာဘာကြီးမရှိတဲ့နောက်မမအီတို့သားမီကိုစောင့်ရှောက်ဖို့ကျွန်တော်မှတာဝန်ရှိပါတယ်မခင်အီကညီနေရမှာကျေးဇူးတင်ပါတယ်ဒီတစ်လုံးပဲပြောလိုက်သည်ဘာကြီးကူသွင်းတဲ့နေရာကျွန်တော်စိတ်မကောင်းလိုက်တာကူနာမှာမမအီလဲကြသွားလို့တဲ့လူတွေပွေလာပြီးမမအီကိုကျွန်တော်ကားပေါ်လာတင်တယ်ကားနောက်မှာမမလေးပေါင်ပေါ်မှာမမအီကိုလှဲထားပြီးကျွန်တော်အိမ်ကိုမောင်းလာတာအိမ်ရောက်တော့မမလေးကကျွန်တော်မမအီကိုပွေတင်ပေးပါဆိုတော့ကျွန်တော်မမအီကိုပွေယူခဲ့ရတာအိတ်ခမ်းတဲ့အထိပဲမမအီအမူးသက်သောကျွန်တော်လက်ကင်ပွားတော့မမအီနှာခေါင်းဝါမှာတိတ်ထားတယ်အဲ့ဒီနေ့ကကျွန်တော်ရင်ဝင်နဲ့ပါလာတဲ့မမကြီးမျက်နှာကိုကြည့်ရင်ကျွန်တော်တနာလိုက်တာလေ။ဒါဖြင့်အဲ့ဒီလက်ကင်မွားရှင့်ဟာပေါ့။ကျမဖွက်ထားတယ်ပြန်ပေးလိုက်မယ်။မလိုပါဘူးမမကြီး။ကျွန်တော်ကိုယ်စားမမကြီးသိမ့်ထားပါ။ဘာပြောရဲ။မခင်အီးကငေါက်လိုက်သည်။ဒီကျွန်တော်ရင်ဝင်ဟာမခင်အီးတသက်နားဖို့ပါ။မမကြီးကိုကိုတန်းဖေကသူ့ရင်ဘက်ကိုပုတ်၍ပြောနေစေ။မမေကြီးချံဝါမှသမီးခင်သူစားအတန်နဲ့တူဒေါ်ကြီးပါအိမ်မော်တက်လာသည်ဟာဦးလေးဦးတန်းဖြစ်ပါလားတက်စီကားကဦးလေးကားလားခင်သူစားကမေးလိုက်သည်ဟုတ်တယ်သမီးလေးဖဲသွားခြင်းလဲ
ကိုတန်းဖေစကားဆုံးတွင်မခင်ဤကတမီးကိုမျက်စိမိပြသည်တမီးကစာမေးပွဲနေပြီမအားဘူးကိုတန်းဖေဘဲမှမသွားပါဘူးလာသမီးနောင်ကဲတော်ကြီးကိုတန်းဖေကိုအေးတိုက်လိုက်ပါမခင်ဤကခင်သူစာကိုအိတ်ခမ်းနဲ့ခေါ်သွားသည်တမီးဦးလေးတန်းဖေကားကိုလမ်းမှတွေ့လဲမစီးနဲ့နော်ခင်သူစာကခေါင်းသာညှင်ပြသည်နားမလဲပါမခင်ဤကဖွှတ်လျှော်တိမ်ထားသောကိုတန်းဖေလက်ကင်ဘွားကိုပြီးရိုထဲမှယူကဧကန်းကိုထွာလာသည်ကဲရော့ပိုင်ရှင်ပေါ်လို့ပြန်ပေးတာအဲ့ဒီနေ့ကကျမကိုပြုစုတာကျေးဇူးတင်ပါတယ်ကျမနေကောင်းပါပြီကျွန်တော်တန်းဖေကဘာစကားဆာကျင်သည်မသိဒေါ်ကြီးရောက်လာ၍အေးဖန်ခွက်ချလာတော့ကြောင့်စကားစပြတ်သွားသည်ကဲအေးတောင်သူကပြောလိုက်သည်ဒေါ်ကြီးကလည်းမလန်းမကန်းမှရှိနေ၍တန်းဖေကဘာစကားမှမဆက်ပဲအေးတောက်ခါထပြန်သွားတော့သည်သူကစိတ်ပြဲလက်ပြဲနဲ့ငုံငူကြီးထိုင်နေမိသည်ဒရိုင်ဘာလိုလူတယောက်ကသူ့ကိုဒီလိုစကားပြောလာသည်ဆိုတော့သူ့ဘက်ကတစုံတရာအမှားရှိလေသလားလူနာနဲ့လုံးချာပတ်ချာလိုက်နေ၍သူဘာကိုမှသတိမထားမီတန်းဖေမူရကမမကြီးမမလေးတို့မတင်ကားပွဲဖြစ်နိုင်သည်ဒါကြောင့်မမကြီးကချက်ချင်းအလုပ်ထုတ်ပစ်ခြင်းဖြစ်နိုင်သည်သူမောလျစွာတပြင်းချလိုက်သည်တမီးကိုထမင်းကြွေးထားပြီခင်ရောမစားသေးဘူးလားဒေါ်ကြီးကသူ့ရှေ့ကလထိုင်တွင်ထိုင်ရင်းမေးလိုက်သည်မစားချင်ပါဘူးမမလေးကပြောထားတယ်မခင်ဤအစားမပြည့်စေနဲ့တဲ့ဟင်းမကြိုက်လဲပြောဒေါ်ကြီးချက်ပြီးမယ်မမလေးကပြောစရာရှိလဲပြောပါကြွေးစရာရှိလဲကြွေးပါတဲ့ဆွေမျိုးလို့သဘောထားပါတယ်ဟုတ်တယ်မမလေးရှိတုန်းကကျမထမင်းမစားနိုင်လို့ပါဒေါ်ကြီးကသူ့ကိုကြည့်နေရမှဆက်ပြောသည်တော်ကြီးလေကိုချင်းစားပါတယ်မခင်ဤကမှခင်သူစားတယောက်တည်းကလေးကြံရစ်တာကိုပါရှင်ဆုံးတော့တော်ကြီးမှကလေးသုံးယောက်နဲ့အကြီးဆုံးကောင်ယောက်ျားလေးကမှ10နှစ်မပြည့်သေးဘူးအငယ်2ယောက်ကမင်းကလေးသူတို့ကလည်းအရွယ်မရောက်သေးဘူးအော်တော်ကြီးယောက်ျားဆုံးတော့တော်ကြီးကအသက်ဘယ်လောက်ရှိပြီလဲသူကမေးလိုက်သည်အမလီ30ရှိပါသေးတယ်ကိုပါရှင်ရဲ့လေတဲ့စဘာရိတ်တုံပို့ထီသေးတာတတိယသေးဒေါ်ကြီးကိုတိတ်ကယူဆိုင်တာထမင်းဟင်းချက်တာတော့ဒေါ်ကြီးလှုပ်ပါတယ်လေတော့ကအပြန်ဒေါ်ကြီးကထမင်းဟင်းချက်ပြီးရေချိုးနေတုန်းဆိုသူကတနခါသွေးတယ်ကျုပ်လူဖို့လေကျုပ်ကရေချိုးတနခါခြေဆုံးခေါင်းဆုံးလူပြီးခလေးတွေနဲ့ထမင်းစားစောစောအိယာဝင်တာပဲသူကဘာပြောသလဲဆိုတော့တို့မှတခြားပြောစရာမရှိဘူးတဲ့လေမအိတ်ခင်တနခါမှွေမှွေမင်းလူပြီးအိတ်တာငါတိတ်စိတ်ချမ်းသာတယ်တဲ့လမ်းသမိုင်းမှာအညာကုံရောင်းနေဒေါ်ကြီးစီကတနခါတော့ကိုသူကငပိနေလဲတယ်လေဒီလောက်ထိဒေါ်ကြီးလူဖို့ကယူဆိုင်တာသူမရှိတော့သားကြီးကိုဖုန်ကြီးကြောင့်ပို့ရတယ်တမီးနှစ်ယောက်နဲ့နေရတယ်မခင်ဤထက်ဒေါ်ကြီးကမုတ်ဆိုးမှဖြစ်တော့ငဲတာပေါ့ဒေါ်ကြီးငငယ်ကဝဝလုံးလုံးလေးပြီးတော့ကိုပါရှင်ကဒေါ်ကြီးတနခါခြေဆုံးခေါင်းဆုံးလူတာကြိုက်တော့သူရက်လဲပြီးတယ်ဆိုကျုပ်တနခါဖွေးတာလူတာပေါ့အဲ့ဒါကူလဲလင်းလို့ခြင်းလို့အလှပြင်းနေလို့အပြောခံရတယ်ကျုပ်ကဂယုမဆိုင်ပါဟွန်းကျုပ်ကိုမုတ်ဆိုးမငငဲဆိုပြီးအချောင်ရမယ်ထင်ပြီးစမ်းတဲ့လူတွေပြေးလို့ဒီကောင်တွေလားတရဝင်တင့်နောင်တင့်နေယူရမယ်ဆိုရင်ကျုပ်လိုကလေးသုံးယောက်အမေကိုယူမရဲလားဒေါ်စိန်ဒီသူ့အကြောင်းသူပြောရင်စိတ်ပါလာပုံရသည်ကျုပ်တွေဘာတွေထက်ပြောလာသည်ကိုစံသာတယောက်ကတော့ဒေါ်ကြီးကိုတကယ်ချစ်ရှာတာပါအပြော်မဟုတ်ပါဘူးလူကြီးဆောင်ရနဲ့တောင်းပါမယ်တဲ့ကျုပ်သူ့ကိုတနာပါတယ်မခင်ဤကဒေါ်ကြီးစကားကိုစိတ်ဝင်စားလာသည်ဒေါ်ကြီးမှလည်းမုတ်ဆိုးမှဖြစ်ပြီးမှတကယ်ချစ်သူတွေ့ခဲ့ဘူးသားပဲစဉ်းစားလဲကြည့်ပါဦးသူကလည်းမုတ်ဆိုးဖို့ကလေးနှစ်ယောက်ပါတယ်ကျုပ်က3ယောက်အမလီ2ယောက်ပေါင်းကလေး5ယောက်ပြီးတော့ဒေါ်ကြီးကအသက်30ကျော်ရှိသည်သူ့နဲ့ညာရင်မွေးဦးမှာမဖြစ်ဘူးမဖြစ်ဘူးသူ့လုပ်ငန်းကလည်းလဲပိုင်ရှင်ဥပရဲ့ကိုယ်စလဲဆိုပေမဲ့ဆက်ရေးတတာပါတော့ပြီးတော့လေတွေးရသေးတယ်ဘသူပဲယူယူတမီးလေးတွေအပြိုးဖြစ်လာရင်ပထွေးနဲ့ပြဿနာကရှိသေးတယ်ဒေါ်ကြီးကပါလို့လမ်းသမိုင်းကထွက်လာတာလေမခင်ဤကမေးလိုက်သည်အမလီမခင်ဤရေတကြီးကြောင့်တကြီးကြောင့်ဘလို့ဒေါ်ကြီးဘာဖြစ်လို့လို့လဲဘာမှမလုပ်ပါဘူးဒေါ်ကြီးကမုတ်ဆိုးမှပဲမယ်ငငယ်ရွယ်ရွယ်လုံးလုံးကျစ်ကျစ်လေးလဲသူမှပဲမယ်ဖြူနှုတ်နေတာလဲတဲ့စရင်တနခါမျက်နှာကိုထူးထူးလူးတာနေမလောက်အောင်လေကနားချိန်ဆိုဒေါ်ကြီးကတတ်တတ်ရရနေတာ
အရာတကြီးမင်းကမျက်စိကြပြီဒေါ်ကြီးကိုတတိစိတ်လူလွတ်ပြီးကန့်လန့်နေဒေါ်ကြီးရဲ့တကြီးကိုယ်တိုင်ကတောင်းရတယ်ဆိုတာနဲတဲ့ခုံလားမက်ခင်ဤရဲ့အလိုက်တာကျုပ်ကိုအငယ်နေနဲ့ခြေတော်တင်းမှာအိမ်တလုံးတော့ပေးမယ်ပေါ့သူလာခြင်းတဲ့အချိန်အဆောင်တော်ကူးမှာဒေါ်ကြီးမှစဉ်းစားရခက်တော့လူကြီးဆောင်ရနဲ့တစ်ထက်ယူရင်ယူမယ်လို့အကြောင်းပြန်လိုက်တယ်လေရွာတကြီးလည်းဖြစ်ပြန်သူ့မယားကြီးငုတ်တုံနဲ့တလောက်တော့ဘသူအတင်ရဲမလဲဒါပေမဲ့လမ်းတမိုင်မှာဆက်နေလို့ကတော့တကြီးကတနည်းမဟုတ်တနည်းကျုပ်ကိုအပြစ်ရှာသိမ့်ပိတ်မှာတော်ရီဒါကြောင့်ကျုပ်လည်းသားနဲ့တမီလက်ဆွဲပြီးမြောင်းမြတ်တက်တာမြောင်းမြတ်ရှမ်းကုန်းမှာအရင်ကခြံတွေပေါ်ရီခြံတစ်ခုမှာဝင်လုံနေရင်မမလေးယောက်ျားကိုစင်ရွှေနဲ့ဆက်သွယ်မိတာခုတော့သားလည်းလောက်ရတမီတွေလည်းအိမ်အောင်ကြကုန်ပြီတော်ကြီးကသူ့ဆက်လမ်းကိုနှီးကုန်ချုပ်ပါသည်သူ့ထိုးညားကအိမ်မပြောပါလက်ကင်မွားလည်းပြန်ပေးပြီးပြီသူ့နှာခေါင်းမှာဒီလက်ကင်မွားရင်မွေးနှံကဆွဲကြံရစ်တာအမှန်ကိုတန်းဖေလာတိုင်းသူ့ကိုသိန်းရနှံကိုမခင်ဤတိတ်တခိုးရှူရှိုက်ခံစားမိသည်သို့သောဒီရနှံကလေးတစ်ခုဆွဲမှတ်မှုမှသည်လူကိုပါဆွဲမှတ်မိပါလျင်စိတ်ဆိုတာထိမ့်ချုပ်ရခတ်တာကိုတန်းဖေကတိတိလင်းလင်းဖွင့်ပြောသွားပြီးနောင်လဲခဏခဏလာမှသေးကြသည်မမလေးတို့တော်ပါသည်အဝေးကနေလဲစာနဲ့သူ့ကိုထိန်ချုပ်၍အနီးကပ်လဲအတော်ကြီးလိုလူလှုပ်ခါတရားဟောခိုင်းခြင်းဖြစ်သည်ကိုသူရိပ်မိပါသည်။ဘာပဲဖြစ်ဖြစ်စာနာတတ်သောမမလေးတို့မိသားစုမှာပါဝင်ခဲ့ရသည်ကိုပဲကျေးဇူးတင်မိသည်။မမလေးပြောသွားပြီပဲ။ကြိုက်နှစ်သက်သူတွေ့ရင်ယူနိုင်သည်။မခင်ဤပြုမှုကြောင့်သူတစ်ဖက်သားမိသားစုဒုက္ခမရောက်ပါစေနှင့်နဲ့။ဒီစည်းကမ်းကိုတော့ထိန်သိမ်းရမည်။ပြီးတော့ဒေါ်ကြီးတောင်မုံဆိုးမဘွားကိုခြေမဲ့လက်မဲ့နှင့်ဖျက်တမ်းနိုင်ခဲ့သည်ပဲသူမှာဗာကြီးထံမှပစ္စည်းအတော်တန်ကျန်သေးသည်ရန်ကုန်ကုန်းတဲ့လောကရဲ့တိုးမွေနိုင်အောင်ကိုကိုကြီးတို့နဲ့ပူးတွဲသူအလုပ်လုပ်နိုင်အောင်အတိုင်းဝိုင်းရှိနေပြီမဟုတ်ပါလားမမလေးယူသေးစွာစာရေးလိုက်ပါသည်ဒီစာဖတ်ရချိန်မှာခင်ဤကြုံမငေးအိမ်ကိုပြန်ပါပြီတမီးဆယ်တန်းစာမေးပွဲပြီးတဲ့အထိရန်ကုန်မှာစောင့်နေပါတယ်။တမီးစာမေးပွဲပြီးလို့ကျုံမငေးကိုတခါတည်းခေါ်လာတယ်။နောင်သူဆယ်တန်းအောင်လဲတက္ကသိုလ်ပို့ပြီးအဆောင်မှာထားမယ်။မအောင်ရင်လဲမမလေးတို့မြောင်းများမှာကြောင်းဆက်ထားပါရစေ။ကျမလည်းစဉ်းစားပါတယ်။မမလေးတို့တွေးထင်တဲ့မတင်ငါစရာအခြေအနေနဲ့ပြတ်သွားအောင်ကုတ်ကိုင်းအိမ်ကိုရောင်းခဲ့ပါတယ်။ကိုကိုကြီးနဲ့စပားဝယ်ကြိတ်ခွဲပြီးရန်ကုန်ကိုစံပို့ဖို့စံကုန်တွေတွေနဲ့ဆက်သွယ်ခဲ့ပါတယ်။အိမ်ရောက်တော့ငွေရင်းလဲပို့ထွက်လာပါတယ်။မမလေးရေစိတ်ကိုထိန်းနိုင်နေထောင်းငယ်ရွယ်တဲ့မုတ်ဆိုးမတွေဖို့မမမမကိုကိုကြီးတို့လိုအုတ်ထင်းသူလိုတယ်လို့ယူဆလို့ကျမကြုံမငဲကိုပြန်လာတာပါ။ကိုကိုင်းရင်ရောက်တာမမလေးတို့ကိုမတိုင်မင်လို့ခွင့်လွှတ်စေချင်ပါတယ်။တသက်အိမ်အောင်မပြူတော့ဘူးလို့ဂရိမပေးပါရစေနဲ့။တမီးပညာဆောင်လို့အခြေတကျဖြစ်တဲ့အထိကျမနှလုံးသားကရွေးချယ်သူကိုတွေ့ရင်ဖြင့်တခြားမိသားစုကိုဒုက္ခမပေးတဲ့နည်းနဲ့ကျမလက်ထက်ကောင်းလက်ထက်ဖြစ်ပါလိမ့်မယ်။မမလေးတို့မိသားစုကျေးဇူးတရားကိုအမြဲတရားအောင်မိပါရယ်။ကျမ်းမာချမ်းသာပါစေ။ခင်ဤဒေါ်ခင်မင်းညွန့်ထံသို့ဒီစာရောက်ချိန်မှာမခင်ဤကြုံမငေးအိမ်မှာအခြေကျနေပါပြီ။ချမ်းမြေ့ရွှင်လန်းပါစေ Cherry Magazine 88 89 80 July August September 2001နားဆင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင်